ခရီးထွက်ရင်းနဲ့လေ့ကျင့်ခန်းလေးတွေလုပ်မယ်ဒါကြောင့်မလို့ဟိုတယ်ရဲ့ကတင်လေးပေါ်မှာလုပ်မယ်เนาะကျွန်တော်ကဆက်ဆာချင်တော့လေခေါင်းနဲ့ခြေနဲ့အဲ့လိုမျိုးထိပြီးတော့သွားတဲ့ဟာလေးကိုပေါ့เนาะလုပ်မလို့စူးစမ်းနေရဒါပေမဲ့ဒီဥစ္စာနှစ်ခေါက်လောက်လုပ်လိုက်တာနဲ့လုံးဝအဆင်မပြေဘူးခေါင်းကိုဘေးမှာပဲချလိုက်မယ်ကျွန်တော်လဲပြီးတော့လက်နဲ့ခြေဖမိုးကိုလာထိတဲ့ဟာလေးခြေမျက်စိပါခြေမျက်စိကိုလာထိတဲ့ဟာလေးကိုအခါ20သွားမယ်เนาะကျွန်တော်အခုကိုကန့်ကိုခီးစင်သွားနေတယ်အဲ့ဒီခီးစင်မှာပဲကျွန်တော်ကလေ့ကျင့်ခန်းလေးတွေကိုအာနည်းနည်းလေးလောက်တယ်ဒီနေ့ကတော့5မိနစ်ပဲเนาะခီးစင်ဆိုတဲ့အတိုင်းလေအစားတွေကအရင်များတော့လုံးဝမလုံလို့ရှိရင်ပြန်လာတဲ့ချိန်တိုင်းတော်တော်ဆိုးမှာဒါကြောင့်မလို့ဒိုးဈားထဲမှာဒိုးစီလေးတော့နည်းနည်းလေးလောက်ပေးเนาะ3 2 1ဟုတ်ပြီနောက်သွားမယ့်တစ်ခုကဒူးကွေးပြီးတော့တင်ကိုအပေါ်မြောက်မယ်ပြီးရင်ခြေတောင်းတစ်ဖက်ကိုဆန့်လိုက်မယ်ဆန့်ပြီးလို့ရှိရင်အပေါ်ကိုမြောက်ထားမယ်ပြီးရင်အောက်ကိုပြန်ချမယ်ပြီးရင်အပေါ်ကိုပြန်မြောက်မယ်ဒီတိုင်းလေးပဲအခါ20သွားမယ်เนาะကျော်ဒီနေ့လေ့ကျင့်ခန်းကစုစုပေါင်းမှာ6မျိုးပဲရှိမယ်ပြီးရင်အကုန်လုံးကတင်ပေါ်မှာလုပ်မယ်အချိန်က5မိနစ်လောက်ပဲကြာမယ်မိတ်ဆွေတို့ခရီးထွက်တဲ့အချိန်မှာဒါလေးကိုလုပ်လို့ရတယ်တငယ်ချင်းကမျက်နှာတင့်နေတဲ့အချိန်ရေချိုးနေတဲ့အချိန်မှာလုပ်လိုက်လို့ရှိရင်တငယ်ချင်းကလည်းကိုလေ့ကျင့်ခန်းလုပ်နေလို့ကိုယ်ကိုစောက်ဆံမလို့ဘူးကိုကလည်းသွေးပူလေးတော့လှုပ်လိုက်ရတယ်เนาะဟုတ်ပြီပက်ပြောင်းမယ်เนาะအတူတူပဲကျွန်တော်တို့အခါ20သွားမယ်ဒီနေ့လေ့ကျင့်ခန်းက5မိနစ်ပဲလုပ်မယ်နောက်ရကြလို့ရှိရင်10မိနစ်ကြော်ကြော်လေးဟာကိုပြန်လုပ်ပြမယ်တကယ်လို့အလုတ်အတွက်ကြောင့်မလို့အမြဲတမ်းခရီးထွက်နေရတယ်အမြဲတမ်းအပြစ်မှာအိတ်နေရတဲ့မိတ်ဆွေတွေဆိုရင်ဒါမျိုးလေးတွေကို download ထားပြီးတော့ save ထားပြီးတော့အမြဲတမ်း live လုပ်လို့ရတယ်เนาะဟုတ်ပြီနောက်သွားတဲ့တစ်ခုကကျွန်တော်တို့လဲထားမယ်ပြီးလို့ရှိရင်ဒူးကောင်းတဲ့တရောင်စင်ထိတဲ့ဟာလေးကိုသွားမယ်เนาะအတူတူပဲဘဲတစ်ခါညာတစ်ခါကိုတစ်အခါ20သွားမယ်ကျွန်တော်တို့ဒီလိုမျိုးဟိုတယ်ထဲမှာပဲကိုက5မိနစ်လောက်နဲ့လုံလို့ရတယ်ဆိုတော့လေအမြဲတမ်းခရီးထွက်နေတဲ့လူလဲလေကိုကိုကို excuse တွေစင်ချေတွေမရှိတော့ဘူးနည်းနည်းပါးပါအချိန်ပေးပြီးတော့လုံလိုက်လို့ရတယ်အချိန်ကလည်း5မိနစ်လောက်ပဲကြာတော့လေတကယ်ကိုဟိုသူ Facebook တွေပို့နေရတော့မှဒီထက်ကြာရင်ကြာအောင်မယ်เนาะဒါကြောင့်မလို့ကိုကိုစင်ချေမပေးဘဲထပြီးလုံလိုက်လို့ရှိရင်အားလုံးပိမ့်ပိမ့်တွယ်တွယ်လေးဖြစ်နိုင်တယ်เนาะ3 2 1ဟုတ်ပြီနောက်သွားမယ့်တစ်ခုကကျွန်တော်တို့ဒူးထောက်လိုက်မယ်ပြီးရင်ပြန်ထမယ်အဲ့တိုင်းလေးသွားမယ်เนาะဒူးထောက်မယ်ပြီးရင်ပြန်ထမယ်ပြီးရင်ဒူးထောက်မယ်ဒီတိုင်းလေးသွားမယ်သူအတီးကပောင်ရဲ့ကြွက်သားကိုထွင်ပေးတာပါဒီဥစ္စာကလေဒီလိုမျိုးမှုရပုံမှာလောက်တာပို့ပြီးတော့အဆင်ပြေတယ်တကယ်လို့တမန်တလင်းလို့တစ်သားလို့ပေါ်လို့လို့ရှိရင်ဒူးကောင်းတာမှာနည်းနည်းကြောက်ရတယ်ဒါကြောင့်မလို့တကယ်လို့မိတ်ဆွေကဒါမျိုးဖြီးသွားနေတဲ့ဟိုတယ်တွေမှာတဲတယ်ဆိုလို့ရှိရင်ဒီလေ့ကျင့်ခန်းကတော်တော်လေးအကျုံးဝင်တဲ့အသုံးတည့်တယ်လို့ကျွန်တော်မြင်တယ်နော်ခါလေးကဖင်ဖြောင်းနေတော့ကျွန်တော်ခါမကုန်ဘူးခါဖင်ဖြောင်းနေပါဒီတိုင်းပဲအခါ20သွားမယ်20ပဲเนาะကျွန်တော်တို့မိတ်ဆွေရဲ့တငယ်ချင်းရေချိုးတာကြာလို့ရှိရင်သူရေချိုးတော့မပြီးသေးဘူးကျွန်တော်တို့ရဲ့လေ့ကျင့်ခန်းကပြီးသွားပြီဒါကြောင့်မလို့စင်ကြီးမရှိပါဘူးခရီးထွက်လည်းလေ့ကျင့်ခန်းလုပ်လို့ရပါတယ်အဓိကကကျန်းမာရေးအတွက်ပြီးလို့ရှိရင်ပိပိတွတ်တွတ်လေးဆိုရင်အဝတ်ဝတ်လို့ကောင်းပါတယ်3 2 1ဟုတ်ပြီ5မိနစ်လေ့ကျင့်ခန်းအကုန်လုံးပြီးသွားပြီအဆင်ပြေလားဘိုင်ဘိုင်